အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်သူပြည်သားအားလုံးကဘာသူကဘာသာအားလုံးကျမ်းမာချမ်းသာကြပါစေလို့ပထမဦးဆုံးဆုတောင်းမေတ္တာပို့သလိုက်ပါတယ်ကျွန်တော်ကရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဒါရိုက်တာအကယ်ဒမီသီယတင်ဆိုပါကျွန်တော်ခုလို MT သတင်းမီဒီယာနေပြီးတော့ဖြည့်ရှင်းချက်ဖြည့်ရှင်းတင်ပြရတဲ့အကြောင်းပေါ့နော်ဖြည့်ရှင်းတင်ပြရတဲ့အကြောင်းကတော့အနန္တောနန္ဒ5ပါးနဲ့တဒန်းနဲ့ထားပြီးရိုသေလေးစားတံပိုးထားရတယ်။ကျွန်တော်ရဲ့ထမင်းရှင်ကျေးဇူးရှင်ပိသက်။အဲ့ပိသက်နဲ့တကွာကျွန်တော်ရဲ့အကြောင်းကျွန်တော်ရဲ့ဘဝကိုသိလို့စိတ်နဲ့စိတ်ဝင်စားကြတဲ့သူတွေ။စေနာအမှန်နဲ့အားပေးဝန်းရံကြသူတွေ။ဝိုင်းဝန်းကဲ့ရဲ့ပြစ်တင်ရှုံချသူတွေ။အားလုံးသောသူများကိုကျွန်တော်အနေနဲ့တောင်းပန်စကားဆိုဖို့ပဲဖြစ်ပါတယ်။ကျွန်တော်အားလုံးကိုနှုံညွတ်တောင်းပန်ပါတယ်။ကိုယ်တရားတင်တော့နေလဲပေါ့နော်အခုလိုပြည့်စက်တွေကိုအမင်းယုံအားကြောင့်တောင်းပန်ဖြစ်တာလဲဆိုတော့ဥစ္စာမျိုးပေါ့နော်အကြောင်းရှိပါတယ်ဗျာကျွန်တော်ခုလိုတောင်းပန်ရတဲ့အကြောင်းကတော့လွန်ခဲ့တဲ့15ရက်ရက်20ခန်းက SMBDR မှာစီစဉ်တင်ဆိုကြီးတင်ပြချက်များစကလုံးများအကြောင်းအရာများအဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောစရာလေးရှိလို့ပါအဲ့စကလုံးတွေအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့စိတ်အနှောက်အယှက်ဖြစ်ကြသူများဒေါသဖြစ်ပောက်ကွဲကြသူများသဝေဇဝါနဲ့စိတ်ကတိကောင်ဖြစ်ကြသူများအမမှန်ကိုစဉ်းစားဆင်ခြင်သုံးသက်တတ်ကြသူများအမမှန်ကိုကြိုတင်သိရှိထားသူများသိလိုစိတ်နဲ့အခြေအနေကိုစောင့်ကြည့်နေသူများအဖြစ်မှန်အခြေအနေမှန်ကိုမသိဘဲနဲ့လောင်ပြောင်သယောကြသူများကျွန်တော်ရဲ့အဖြစ်ကျွန်တော်ရဲ့တုံ့ပြန်ချက်ကိုတည်ငြိမ်စွာနဲ့အကဲခတ်ကြည့်နေသူများစိုးရိမ်ပူပန်နေသူများစိတ်အမျိုးမျိုးနဲ့လူမျိုးမျိုးဖြစ်နေရဲဆိုတော့ကျွန်တော်သိပါတယ်အဲ့ဒီလူတွေအားလုံးကိုကျွန်တော်တောင်းပန်နေတာပါခုနလေဒါအဖြေထဲမှာနည်းနည်းပါသွားတယ်ပေါ့လေနော်ဒါကိုတူတင်ဆိုရဲ့အကျိုးတင်ချက်တွေနဲ့ပတ်သက်ပြီးတော့ကိုတရားတင်ဆိုရနေပြီးတော့ပါလိပြန်ပြီးတော့ပြည့်စုံကိုရှင်းပြနေတာရှိတယ်ရာအဲ့ကိစ္စကိုကျွန်တော်ဖြေရှင်းရမှာပေါ့နော်ဟိုဖြစ်လာပြီဆိုတော့လေရှင်းရမှာပေါ့ဒါပေမဲ့ကျွန်တော်ချက်ချင်းမဖြေရှင်းနိုင်တော့တောင်းပန်ပါတယ်ပထမဆုံးအခုကျွန်တော်အဲ့ကိစ္စကိုပြန်လည်ဖြည့်ရှင်းပါမယ်။အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ဖြည့်ရှင်းချက်ကတော့ SM Media မှာစီစဉ်တင်ဆိုတင်ပြထုတ်လွှင့်ချက်များအကြောင်းအရာများအများအပြားရှိပါတယ်။၎င်းကိစ္စအကြောင်းအရာများကိုကျွန်တော်အနေနဲ့မှားတယ်လို့လည်းမဆိုလိုပါ။မှန်တယ်လို့လည်းမဆိုလိုပါ။၎င်းအကြောင်းအရာကိစ္စရပ်များကိုကျွန်တော်အနေနဲ့ကလုံးတပါးသားမှထပ်မံ၍ပြန်လည်ဖြည့်ရှင်းမိမဟုတ်ပါဒါကျွန်တော်ဖြည့်ရှင်းချက်ပါအဲ့တော့ဟိုခုနကကိုစီရဲ့အချို့ပြောဆိုမှုတွေပေါ်မှာအခုလိုမျိုးဟိုဒါဟိုလိုမျိုးတပတ်သားမကြအောင်ပေါ့နော်အခုလိုဖြည့်ရှင်းဖြစ်တဲ့အကြောင်းရင်းနဲ့ပြပြပြီးပါဦးကျွန်တော်အနေနဲ့တော့အထွေထူးဘာမှထပ်ပြီးပြောစရာမရှိပါဘူးဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲမှားတယ်လို့လည်းမဆိုလိုပါဘူးမှန်တယ်လို့လည်းမဆိုလိုပါဘူးနောက်ထပ်လည်းဘယ်တော့မှတလုံးတပါးသားမှအဲ့ကိစ္စတွေထပ်မံပြီးဖြည့်ရှင်းမှာမဟုတ်ပါဘူးကျွန်တော်အဲ့လိုဖြည့်ရှင်းချက်ပေးလိုက်တဲ့အတွက်ဟုတ်တမျိုးမထင်ပါနဲ့ကျွန်တော်အားလုံးတောင်းပန်ပါတယ်အားလုံးသောကျွန်တော်ဆောဆောကပြောခဲ့တဲ့သမီးရှင်ယေရှုရှင်ပြည့်တတ်ကောအားလုံးသောသူများကိုကျွန်တော်အနှူးညွတ်တောင်းပန်ပါတယ်ကျွန်တော်ရဲ့ဖြည့်ရှင်းချက်ကိုဘက်ပေါင်းဆုံးရှုထောင့်ပေါင်းဆုံးကနေဆင်ခြင်သုံးသပ်ပြီးမြစ်တာတရားနဲ့နားလေခွင့်လို့ပေးဖို့အနှူးညွတ်တောင်းပန်ပါတယ်။တိုင်လေကိစ္စနဲ့ဆက်ဆက်ပြီးတော့မှဒီစီတူကေလူကိစ္စကဒါဖြစ်သွားတာပေါ့လေနော်ဒီလိုရှိစင်းနောက်ဆက်ဆိုတော့အဲ့ဒါလေးလည်းကျွန်တော်သိချင်တာပေါ့အဲ့ဒါလေးကိုကျွန်တော်မေးလိုက်နေတော့ရတယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ဟုတ်ကိုစီရန်ဆိုလာအဲ့တော့ခုလက်ရှိဒါတိုင်လက်ပေါ့လေနော်ငွေကြေးကိစ္စလေးဒါအခုကာလာမှာနော်အင်တာနက်ပေါ်မှာတွေ့ရလေးရှိတယ်ပြီးတော့ဒီကိစ္စနဲ့ဆက်ဆက်ပြီးတော့ပဲဒါအခုရဲ့ညီလေးပြည်သူစီတူကေတို့ကနေပြီးတော့ဒီလိုဆက်ဆက်အဲ့တချို့သကလုံးလေးတွေ့ရတာဖြစ်တယ်ဆိုတော့ဒါလေးလည်းဘယ်လိုဆက်ဆက်မှုရှိပါလဲပြပြပါဦးမလားအမှန်မှန်တော့မဆက်ဆက်ဘူးဗျအားလုံးကအကန့်နေအကန့်နေနေပါပဲဒါမဲ့ဟိုဖြစ်ပေါ်လာတဲ့အချိန်နဲ့အခါနဲ့ကြတော့ဆက်ဆက်တယ်လို့ဖြစ်သွားတာပေါ့နော်ဟိုကျွန်တော်အဲ့ဒါဆိုရင်တော့ကျွန်တော်ရဲ့လက်ရှိစီးပွားရေးပေါ့စီးပွားရေးအခြေအနေကိုနည်းနည်းလေးရှင်းပြချင်ပါတယ်ကျွန်တော်ကအသက်15နှစ်16နှစ်ကနေစပြီးတော့44 45အထိကျွန်တော်ဥပညာလောကထဲမှာပဲကျင်လည်ခဲ့ပါတယ်
အနုပညာလုပ်ငန်းတစ်ခုပဲကျွန်တော်လုပ်ခဲ့ပါတယ်အနုပညာလောကကိုပဲကျွန်တော်ကျွမ်းကျင်ပါတယ်စီးပွားရေးလောကနဲ့ကျွန်တော်အရင်စိတ်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ရည်မှန်းချက်ကျွန်တော်ရဲ့စိတ်ဓာတ်ကကျွန်တော်ဟာဘယ်ဘဝဘယ်အခြေအနေဘယ်လောကကိုပဲရောက်ရောက်ကျွန်တော်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ကျွန်တော်ချီကျွန်တော်လက်ပေါ်မှာပဲကျွန်တော်အမြဲတမ်းယက်တည်ခြင်းပါတယ်ဘယ်သူကမှဒုက္ခမပေးသလိုဘယ်သူကမှလည်းမမေ့ခိုးခြင်းမဟုတ်ဒါကြောင့်ကျွန်တော်တဦးတယောက်တည်းရဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်မေစီယာကျွန်တော်ယဉ်ကျေးဖို့အတွက်ငွေတောင်းပါတယ်အဲမိမိကလည်းကြည်ကြည်ပြူပြူပဲပေးပါတယ်အမွေဆိုတဲ့အဲ့ငွေကြေးကိုကင်ပြီးတော့ကျွန်တော်စီးပွားရေးလောကတွေကိုဝင်ခဲ့ပါတယ်လွန်ခဲ့တဲ့9နှစ်လောက်ကပါဒါမဲ့ကျွန်တော်စောစောပြောသလိုပဲစီးပွားရေးလောကကျွန်တော်မကျွမ်းကျင်ဘူးဗျာအဲ့အတွက်စီးပွားရေးသမားတချို့ပေါ့နော်တချို့သောစီးပွားရေးသမားများ ਨੇ ကျွန်တော်ရဲ့အနီးကပ်လူယုံနေအဲ့လူယုံနေရနေပြီးတော့အကြောင်းမျိုးမျိုးပြပြီးတော့ကျွန်တော်လိမ်နေလဲသားတာကျွန်တော်အချင်းချင်းခံခဲ့ရပါတယ်ငွေကြေးလည်းအများကြီးဆုံးရှုံးခဲ့ပါတယ်အဲ့ကျွန်တော်အခုလိုပြောနေတာကိုယ့်ရဲ့အမားကိုယ့်ရဲ့ကိစ္စကိုသူများတကောင်လွှဲချနေတာမဟုတ်ပါဘူးကျွန်တော်ယောက်ျားပါဘယ်သူမပြုတ်မိမိမှုဆိုတော့လေကျွန်တော်နားလဲပါတယ်ကျွန်တော်ရဲ့အဓိကအားနည်းချက်တွေဖြစ်တဲ့လူတစ်ပည်သားပေါ်မှာအားနာမှုပြီးတော့ယုံသားမှုလူတိုင်းပေါ်အကောင်းမြင်စိတ်နဲ့ယုံကြည်မှုတွေကြောင့်ကျွန်တော်ခုနလူတွေရဲ့အလစ်ဆောင်ပြီးတော့အလိန်ခံရတာများတာပါအဲ့ဒါကျွန်တော်ညံ့လို့ပါကျွန်တော်အမှားပါကျွန်တော်အပြစ်ပါကျွန်တော်ဝန်ခံပါတယ်ကျွန်တော်စီးပွားရေးလောကထဲမှာအဲ့လိုလုံးလက်ချလဲလိုက်ပြီးဒုက္ခဖြစ်နေတာကိုသိကြတဲ့အတွက်စိတ်မကောင်းဖြစ်ကြသူတွေရှိပါတယ်။ဂယုဏစိတ်နဲ့ကိုကျင်းစာကြသူတွေရှိပါတယ်။အုံနောက်နဲ့စဉ်းစားချင်းချိန်ပြီးတော့အားပေးကူညီခြင်းတဲ့လူတွေလည်းရှိပါတယ်။ကူညီဖို့ရန်လက်တွဲဖို့ရန်လည်းစောင့်ဆိုင်းနေတဲ့ညီကိုတွေဟိုမိတ်ဆွေတွေလည်းရှိပါသေးတယ်။ဝိုင်းဝန်းပြီးတော့လောင်ပြောင်နေတဲ့လူတွေလည်းရှိတာပေါ့ဗျာ။ပြီးတော့ပျော်ရွှင်နေတဲ့လူတွေလက်ခုပ်ဝိုင်းတီးကြတဲ့လူတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အမားတွေကိုကျွန်တော်ပြုပြင်မယ်ပြီးတော့ကြံရှိနေတဲ့ကျွန်တော်ဘဝသမိုင်းကိုကျွန်တော်အကောင်းဆုံးဖြောင်းရေးထိုးသွားမှာပါဒါကြောင့်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကြိုက်လက်ကကိစ္စတွေပါဝင်ပေါ့နော်အားလုံးသောကိစ္စတွေကြံရှိနေတဲ့ငွေကြေးကိစ္စတချို့ရှိပါသေးတယ်အဲ့ဒါတွေအားလုံးကိုတစ်ခုမကြံမဖြစ်မနေကျွန်တော်ရှင်းပေးမှာပါအင်္ဂွေကြီးကိစ္စနဲ့ပတ်သက်ပြီးတော့မြည်သူမဆိုမြည်စည်းကိစ္စမဆိုအမှန်တိုင်းတရားသဖြင့်တစ်ခုမကြမ်းတပြားတစ်ချက်မကြမ်းကျွန်တော်ဘက်ကရှင်းပေးမှာပါအမြန်ဆုံးရှင်းပေးဖို့လည်းကျွန်တော်စူးစမ်းနေပါတယ်ရှင်းလည်းရှင်းပေးနိုင်ပါတယ်အပြင်းထန်အစွမ်းကုန်စူးစမ်းနေတာပါဒါမဲ့ဗျာဟိုဘယ်လိုပြောမလဲအချိန်နဲ့အချိန်ခါနဲ့အကြောင်းအရာအမျိုးမျိုးပါပဲဟိုဖြစ်ချင်းပြီဆိုရင်တန်းကိုစီးနေရတယ်အခုလိုကြမ်းကြမ်းနှောင့်နှေးနေရတာကျွန်တော်စိတ်မကောင်းပါဘူးကျွန်တော်ရှိရရဖို့ရှိတယ်ငွေကြေးကိုအခုလိုစောင့်ဆိုင်းနေရတဲ့အတွက်သက်ဆိုင်သူများအားလုံးကိုကျွန်တော်ဒီနေရာနေထပ်ပြီးအနှူးညွတ်တောင်းပန်ပါတယ်အားလုံးတောင်းပန်ပါတယ်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်မေးနေတာလေးမေးပြနေလားဟုတ်ကဲ့အဲ့တော့ဒီကြိုက်လက်ကငွေကြေးကိစ္စမှုပါဆိုလို့ရှိရင်ဒါငွေကြေးလိမ်လည်တင်းဆောင်လိမ်လည်ဆိုတော့အတုံးတုံးလေးကိုကျွန်တော်တွေ့ရတယ်ဗျာဒီဟာနဲ့ပတ်သက်ပြီးတော့ဒီလိုလေးပြန်ပြီးတော့ပြောချင်တာမျိုးရှိနေလားကျွန်တော်ဘသူ့ဘုံမှာမလိမ့်ပါဘူးကျွန်တော်ဟိုးငငယ်လေးလူမှန်းတိတတ်တဲ့အရွယ်ကစပြီးပေါ့နော်ငငယ်တော့တော့အမေရှိရနိုးဆိုးကျင်လို့ညာပြီးတော့လိမ့်လည်းတင်ခဲ့ဘူးမှာပေါ့ဒါပေမဲ့ကျွန်တော်လူမှန်းတိတတ်တဲ့အရွယ်ကစပြီးဒီရွယ်ဒီဘသူ့ဘုံမှာကျွန်တော်မလိမ့်ခဲ့ဘူးပါဘူးကျွန်တော်ရဲ့သမီးချင်းကျေးဇူးရှင်ပိသက်ကိုလည်းဘယ်တော့မှမစော်ကားခဲ့ဘူးအနန္တောအနန္တငါးပါးစိုးစုံပေါ့ဗျာဟုတ်ကိုဒီလေးအောင်မပြောပါနဲ့စိတ်နဲ့တော့မှကျွန်တော်မပြင်းမရဲပါဘူးဘယ်တော့မှလည်းစော်ကားမှမဟုတ်ပါဘူး။ဘသူ့ဘုံမှလည်းမလိမ်ညာခဲ့ပါဘူး။ဘယ်ကုန်းမှလည်းထွက်မပြေးပါဘူး။ကျွန်တော်ကြောင့်ဘသူ့ဘုံမှထိခိုက်နစ်နာအောင်ဒုက္ခရောက်အောင်ကျွန်တော်မလုပ်ခဲ့ဘူးပါဘူး။နောက်လောင်လည်းဘတော်မှလုံးမှမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်နောက်ဆုံးပြောချင်တာကတော့ကျွန်တော်အပါဝင်ကျွန်တော်ရဲ့မိသားစုတွေဖြစ်တဲ့မတ်စင်မာဦးအကယ်ဒမီရုပ်ရှင်နဲ့ဗီဒီယိုသစ်ဆောင်အခုတော့ကားမရိုက်တော့ပါဘူး။မစင်မှာဘူးပေါ့နော်ပြီးတော့ကျွန်တော်ရဲ့တဦးတည်သောသားစစ်နိုင်တရားဦး
ပြီးတော့ကျွန်တော်ရဲ့တူဒီတော်သမီးစပယ်ဖူးငုံလို့ ਨੇ ပတ်သက်ပြီးတော့မြည်သူမဆိုမဟုတ်မမှန်ပြောဆိုခြင်းဆေးရီတိုင်းထွား၍ပုတ်ခတ်ရိုင်းဆိုင်စွာပြောဆိုခြင်းဝေဖန်ကဲ့ရဲ့ခြင်းဝင်ရောက်ဆွတ်ဖက်ခြင်းအများပြည်သူပေးသက်များထင်ရောက်တင်မာဖြစ်အောင်ထုတ်လွှင့်ပြောဆိုရေးသားခြင်းများကိုတိုက်ရိုက်တော်လကောင်းသွယ်ဝရွေးတော်လကောင်းပြုလုပ်ခဲ့မယ်ဆိုရင်ကျွန်တော်အနေနဲ့တရားဥပဒေထိရောက်စွာအရေးယူဆောင်ရွက်တော်မယ်ဆိုတဲ့အကြောင်းဒီနေရာနေအတိအလင်းတတိပိပြောကြားလိုပါတယ်ခဏလားအသက်ရှင်မမှန်တော့နှလုံးနှလုံးနှလုံးကပြည်ဒီလိုမှ6လမပြည်သေးဘူးเนาะကျမရေရောကောင်းတယ်ကောင်းတယ်ကောင်းတယ်ဒါပေမဲ့နှလုံးခွဲထားတာဆိုတော့ဟို heavy တော့မရဘူးပေါ့ဒီလိုနည်းနည်းလက်လက်လက်ဖြစ်လာတော့အဲ့တော့လက်ရှိကဒီတိုင်းလက်ကလို့ရေးဒီနဲ့ပတ်သက်တဲ့အမှုဖွင့်ခံထားတဲ့အခြေအနေရောဟိုသုံးသက်ပြီးသားလीလားဘယ်လိုလေးအခြေအနေရှိလဲကျွန်တော်စောစောကပြောသလိုပါပဲကျွန်တော်ထွက်ပြေးတင်းရှောင်နေရလည်းမဟုတ်ပါဘူးကျွန်တော်အိမ်မှာပဲကျွန်တော်နေပါတယ်ကျွန်တော်ကိုယ်တိုင်းပွဲထားတဲ့ကျွန်တော်ပိုင်တဲ့အိမ်မှာပြည်တော်လူရိတ်ပုံမှာရှိပါတယ်သင်္ကန်းကျော်ဘယ်မှလည်းထွက်မပြေးပါဘူးထွက်ပြေးစရာလည်းမလိုပါဘူးကျွန်တော်ရှင်းမယ်အားလုံးကိုကျွန်တော်ခုနပြောခဲ့သလိုပဲရှင်းနိုင်တယ်ရှင်းပေးပါမယ်ခဏလေးစောင့်ပါကျွန်တော်အားလုံးတောင်းပန်တယ်အဲ့တော့လည်းဟိုကျွန်တော်သက်ဆိုင်အောင်ပေါ့နော်အဲပြည်သူရဲ့အဆအကုန်လုံးကိုလည်းကျွန်တော်ဟိုညှိနှိုင်းဆက်သွယ်ဆောင်ရွက်ထားတာရှိပါတယ်ဒါမဲ့လို့ကျွန်တော်ကတော့လူမျိုးရေးအားလုံးတောင်းပန်ပါတယ်ကျွန်တော်ဘက်ကချွေရင်ချက်ပါကျွန်တော်မားတာပါအဲ့တော့ကျွန်တော်ကပေးရမှာဟုတ်ကျွန်တော်ရမယ်လို့မဟုတ်ဘူးလေအဲ့တော့ရမယ်လို့ကျွန်တော်တောင်းပန်တယ်အမှုညွတ်တောင်းပန်တယ်အဲ့တောင်းပန်နာမအဆင်မပြေဘူးဆိုတော့လေတောင်းပန်ပါတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ညာဖြစ်စင်ရလေဟိုဂျာရင်တော့ပြည်သက်နေနားလည်းမဟုတ်ပါဒါပြည်သက်ဆိုလိန်သွားရဆိုတာပဲပြီးတယ်ပြည်သက်ဆိုတစ်ချက်ဟိုလိန်သွားရဆိုတဲ့ပုံစံမျိုးအတုံးတုံးကိုပဲပြည်သက်တွေကပြီးတာလေပေါ့နော်တခြားတော့မှာအခုရဲ့အချက်တွေဘယ်လိုရှိခဲ့လဲဆိုတာကျွန်တော်နားလည်မှုကြီးနည်းနည်းတွေ့နေတာပေါ့ဟုတ်တယ်ဗျဒါကဒီလိုပြဿနာမျိုးဖြစ်သွားလို့ပေါ့နော်ကျွန်တော်ကခုနပြောသလိုပဲလीအမှုပညာနဲ့ပတ်သက်တဲ့အလုပ်ဆိုရင်ကျွန်တော်အကုန်လုပ်ချင်တယ်ဗျစီးပွားရေးပေါ့နော်အမှုပညာနဲ့ပတ်သက်တဲ့စီးပွားရေးပေါ့ဒါမဲ့အဲ့လိုတန်ရုံးစင်ပေါ့နော်အမှုပညာပေါ့ထားတန်ရုံးစင်ဘာဖြစ်ဗျဟိုစမ်းမှာပဲဖြစ်ဖြစ်စတေ့ချိုးမှာပဲဖြစ်ဖြစ်တချင်းဆိုရဲဆိုတာအမှုပညာပါလူတိုင်းမဆိုတတ်ပါဘူးလူတိုင်းလည်းမဆိုနိုင်ပါဘူးဒါမဲ့ဘာပဲဖြစ်ဖြစ်မတို့ဒီအမှုပညာလောကထဲမှာဟိုအမြင်ကြီးမှမဟုတ်တော့အနေမှာလေမတို့လုံနိုင်တာလုံမယ်အကောင်းဆုံးဖြစ်အောင်လုံမယ်ဆိုတော့စိတ်နဲ့ကျွန်တော်အမှုပညာကိုတန်ဖိုးစဉ်တွေ့တယ်တွေ့တဲ့အတွက် ကျွန်တော်ရဲ့မိတ်ဆွေအပေါင်းအသင်းတွေတားတယ်အများကြီးပါပဲကျွန်တော်နာမည်တွေနဲ့တော့မပြောတော့ပါဘူးကျွန်တော်အထင်တာတားတယ်ခြားတယ်ရတယ်ကျွန်တော်ကခုနပြောသလိုပေါ့နော်ကျွန်တော်ခြေကျွန်တော်လက်ပေါ်ပဲကျွန်တော်ရက်ချင်တာလीကျွန်တော်ဆုံးဖြတ်ချက်နဲ့ကျွန်တော်ဘယ်သူပဲတာတာကျွန်တော်ဒီလောက်ကိုလုံမယ်လုံတယ်ဒါမဲ့ကျွန်တော်အဲ့ဒီလောကကိုမကျွမ်းကျင်ဘူးမကျွမ်းကျင်တဲ့အတွက်ဆဆဦးဆုံးမှာတော့ကိုယ်ကားတွေဖြစ်တာပေါ့စာချုပ်ကအစလူအစဘယ်လိုက်ရှာလို့ရှာမှမသိတာမျိုးလို့ပါတော့အများကြီးဖြစ်တယ်အဲ့ဒါတွေကလည်းဟုတ်ပြီးခဲ့ပါပြီလေဒါတွေအကုန်လုံးတော့နောက်ဆုံးကျတော့ဒီသူတို့ပြောတဲ့ငွေအမောက်ထဲမှာလာပြီးတော့ပုံနေတာပေါ့နော်ဆိုတော့ပုံနေလဲကျွန်တော်ရှင်းရမှာလေဟုတ်လားဟိုမြတ်တဲ့ခါလဲကျွန်တော်စီပွားရေးကိုအရှုံးနဲ့ခါအောင်ရှုံးနဲ့ခါကျွန်တော်ရှင်းရမှာပေါ့အဲ့တော့ကျွန်တော်ဘယ်ကူမှလည်းထွက်မပြေးပါဘူးဟိုတက်ဆိုင်ရနေလည်းအကုန်လုံးညှိနှိုင်းပြောဆိုဆောင်ရွက်ပြီးပါပြီဟိုကျွန်တော်လူလိန်တယောက်မဟုတ်ပါဘူးအသက်သာအသေးခံသွားပါမယ်ကျွန်တော်ဘယ်တော့မှမလိမ်ပါဘူးဟုတ်ကဲ့အဲ့ဒီမှာဟိုတောင်ရဲနဲ့ဒီမူကြီးပမာဏတော့သူတို့တောင်ရဲတိုင်းဘယ်တော့ဟုတ်ပါခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်ဒါမဲ့ခုနကျွန်တော်ပြောသလိုပေါ့ဟိုအမောင်းကတော့သူတို့ပြောတဲ့အမောင်းတစ်လုံးနဲ့ပြောလိုက်တာပေါ့နော်ဒါမဲ့ကျွန်တော်ကဟိုလှော်ရင်းနဲ့နစ်တာလေတစ်ချက်လှော်လိုက်ရင်နည်းနည်းနစ်သွားရင်နှစ်ချက်လှော်လိုက်ရင်ဒီတဲ့ပုံနစ်သွားရင်သုံးချက်လှော်လိုက်ရင်ထပ်နစ်သွားရင်89သိန်းဖြစ်သွားတာပါဟိုလုံးကလေးရော့89သိန်းဆိုပြီးကျွန်တော်ယူခဲ့တာမဟုတ်ဘူးလေဟိုပတ်ပိုက်ပတ်ပေါ့နော်ဟာကျွန်တော်တော့သုံးလေးပွဲပြီးသွားပြီဘာမှမပူနဲ့ကိုစုကတော့ပြားမှမရတဲ့ပြင်သိန်း340လောက်ရှုံသွားပြီအဲ့တော့သိန်း340ဆိုတာလေတကယ်စီးပွားရေးလောကမှာကျတော့ကြီးစရာတော့ဖြစ်မှာပါဒါမဲ့အဲ့ဒီလောကမှာတော့ဒါတော်တော်ကြီးကြီးမားတဲ့ဆုံးရှုံးမှုပေါ့ကျွန်တော်နားမလည်မကျွမ်းကျင်တဲ့အတွက်ကျွန်တော်အမှားပေါ့ကျွန်တော်ဆုံးရှုံးမှုဖြစ်တာပေါ့နော်အဲ့ဒါပါ
ဒီဆိုရင်ရလာတစ်ခုပေါ်လာတယ်ဒီအလုပ်ကိုတက်ပြီးတော့ဘုံမှလာကြကျွန်တော်အများကြီးစဉ်းစားတယ်ကျွန်တော်ကဘောနော်ကျွန်တော်ရဲ့ဘဝမှာကျွန်တော်လောကသုံးခုเนี่ยကျွန်တော်သုံးခုမှာကျွန်တော်စူးစမ်းခြင်းတယ်ဒါဒုတိယလောကကိုအခုဝင်တာစီးပွားရေးပေါ့နော်ကျွန်တော်အနုပညာအတွက်အနုပညာလည်းပါတယ်စီးပွားရေးလည်းပါတယ်ပေါ့ အမတ်တက်ကတော့ကျွန်တော်အနုပညာလောကမှာခုနပြောသလိုဆန်ခါနှစ်ဆက်ချောင်းနှစ်ကနေပြီးတော့၄၄ဆန်ခါအထိကားရတဲ့အလုပ်ကလို့တော့ကျွန်တော်ဘာမှမသိဘူးစီးပွားရေးဆိုတာလည်းမသိဘူးဘယ်လောက်ရင်းဘယ်လောက်မြတ်ပြီးဘာရောင်းရင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်မသိခဲ့ဘူးအဲ့တော့စီးပွားရေးရှာရတော့မယ်ကျွန်တော်အနုပညာတစ်ခုလည်းဖတ်တွေ့ထားလို့မရဘူးဆိုရကမှာကျွန်တော်ဆုံးဖြတ်ချက်နဲ့ကျွန်တော်
jetty, Loshire and Nitabo. Looking out down them, she will be a mobuno, sign a giant a sojin, the chin, than giant a sojin, a cajin. Taga, oh, Nubina, the Mara, say to my shibidaba. Maling our water number about Mulubaba would be over me, sign a giant, like a little chili, look at a baby. Ta Nubina, the Marama, Nubina, the Massisima, a comuma shibale. Hello, Dilongan was shown can be or set shown be over. General Lopoya, Segum Shivau, Siwai, General Lodomava, Siwai Lokao, Nubina and Sanyama Saimabovia, no, General Malebu, Macau, General Hunabure Anararu, or Lutovadabo, Jong Laru, Paru Ari, or Machiro Matuare, a General Boma Kaume Lu, General Siwai Lanyamu, Baina Lu, a General Letwe Kobi Melu, ACR in a Tuebuma, General Siwai Lodomava, Ta Le Lokao. Now, I look at Kushiba. I'm thinking General Lupian Rugo Mava. Canal. It is a situation that I prefer the general media or Ankima, Mata, or Little Janet, a three without the Italia, Tabo, falling by a giant driver. That's how to agree or you put it out that she lamb and prepare for you. Go on. Janet, da Janet. Oh. ตะเฉิงลงไตปวยพี่ไตปวยไตปวยพี่ไตปวยสรอาจิเวสิ่งเนี่ยเตียดินสู่สิ่งคันพี่แล้วญิญญญญญนี่เกยอะไรสรมันชี้ตลอดป่ะจนเนี่ยเลตวยปูเลยอนุญญาตมาริยอจนเสิทธิ์ก็ตีเลยอนุญญาตมาริยอจนอารมณ์ด้วยเวจนนินาคันเนี่ยจนสนรถเลยอย่าๆจนเปิสัตว์เลยจนเปิสัตว์ได้รู้เวဖြစ်ခြင်း ਨੇ แต่ผมรู้คุณน่ะนอกซ้อมโลกเอาเลยจนไปใส่เนี่ยตีได้ที่จนรู้ก่อนมาป่ะไอ้โลกก็รู้บาดีแหละไม่ผิดเปล่านะจุตามาป่ะเออคุณน่ะเปล่ารู้ป่ะอเสร็จชูเนี่ยก็อันตรายป่ะเนาะปีแก่ไปตะไม้ဆိုတာမှတ်ထားတဲ့လူကစာအုပ်ထဲမှာရေးထားလို့ရရင်เนาะစာအုပ်ကြီးဖြစ်နေကြံနေမှာ มันมาทาจิบ่ซุเลยสายีมาทายมีโลยาล่ะเว้ยใช้ดิโลโลโลยาบาระไอ้เสร็จชูนี่กุยอยู่เนาะไม่เปล่าหรอกจนเราณลงเนี่ยคว่ยราบาระจนจะณลงยัดตัวมาซุเลยโอเคเราเนี่ยอ่ะมวยละเฉยมาเลยอ่ะบ่เนาะแต่เราแม้ที่จะทํามาแต่ไตปวยนี่แต่นี้ก็ ดูเลยเนี่ยไตปวยวินนี่เนี่ยปฏิญาณอุปัคคิฏฐิโหตาชิกเนี่ยตรงปอนเนาะกุฏิญาณนี่โดยยาวกุฏิไตปวยวินนี่ดูเลยดีนี่ตรงตัวเลยปฏิบัติการที่ชี้ชี้จาไปเนี่ยเอออะไรเนี่ยปฏิบัติอยู่ปฏิบัติอยู่เอออะไรคุณน่ะเปล่าหรือเปล่าเนาะจนเอาทวินเสร็จแล้วป่าเลยไม่ทีเนี่ยนอกจนเอาหลุช้าแก่ได้จนยงกันแก่ได้บวชจันทร์ท่านเนี่ยครับคุณน่ะจนเปล่าหรือเปล่า အဲ့ဒီကနေစပြီးတော့ပြည်သူတွေနဲ့ထိတွေ့တယ်ကျွန်တော်ထိတွေ့ရခြင်းမှာတကယ်ပြည်သူတွေရဲ့အခက်အခဲတွေဟိုဘက်ခက်ကပြည်သူတွေဘယ်လိုတော့ခက်ခဲလိမ့်မလဲဘယ်လိုလိမ့်ဖြစ်မလဲကျွန်တော်ဆရာကျွန်တော်စကားတော်ကိုပြောပြပါတယ်ကျွန်တော်ဆရာဥထုကျော်ပါဆရာတွေလည်းတခြားဆရာတွေလည်းရှိပါတယ်ဆရာဥထုကျော်ကျွန်တော်ပြောတယ်ဘုလို့လေးလေးလို့ခေါ်တာပေါ့ကျွန်တော်သူကပြောတယ်ငါသားကျွန်တော်သားလို့ပဲ
ပမာပြည်မှာလူကြီး45တန်းရှိတယ်။ငါးတန်းမျိုးတွေပေါ်မှာနေတယ်။တန်း40တော့မှာရေကြီးပေါ်မှာกว่าလဲကွင်းထဲမှာกว่าနော်တင်ကုတ်ထဲမှာกว่าမင်းတန်း40ယူမလားငါးတန်းယူမလားယူ။ဆိုတော့ကျွန်တော်စဉ်းစားတယ်။ဟာလေးလေးကျွန်တော်ကတန်း40ယူမှာပေါ့။ငါးတန်းအောင်ယူတော့ယူချင်တာပေါ့နော်။ဒါပေမဲ့နှစ်ဖက်လုံးမရအောင်ဆိုရင်ကျွန်တော်တန်း40ကိုယူမယ်။ဆိုတော့အဲ့ဒီတန်း40ကိုလူချင်းနဲ့အားနဲ့ကျွန်တော်ဒီလွတ်လပ်ရေးပေါ့နော်တိုက်ပွဲအဲ့ဒါဆိုရင်မင်းသူတို့ကိုစားတိုက်ပွဲဝင်ရလိမ့်မယ်ကျွန်တော်ဆရာပြောဟာဘာလို့ကျွန်တော်ဘာလို့တိုက်ပွဲဝင်ရမှာလဲကျွန်တော်ငေသေးတော့ဆိုတော့ဒီလိုဆိုအဲ့မှာဝင်ရမေးဘိုးသိန်းတို့ဘာလို့တွေထွက်လာတော့ပေါ့ဗျာဟိုဒါတွေကခုနပြောသလိုဟိုဘက်ခက်ကဟိုဘက်ခက်ကနော်အဲပြည်သူရဲနဲ့ဘာနဲ့ညာနဲ့ပေါ့အဲ့လိုဟာမျိုးတွေအဲ့ဒီနာကြီးမှုတွေပေါ့နော်အဲ့ဩဒါတွေကတကယ်ရှိတဲ့ဒါရှိနေအောင်ရှိနေအောင်ဘာဖြစ်ကိုလဲရှင်ဘတ်ထဲမှာရှိတယ်အဲ့တော့အဲ့လိုကားတွေကြီးပဲရိုက်ဖြစ်သွားပြီးတော့အဲ့သမိုင်းချောင်းကြီးတစ်ခုစိုက်ထူလိုက်တယ်လို့ဖြစ်သွားတာအဲ့မှာဟိုဘူဂျုံနဲ့ပြီးကိုလိုလိုဘာလိုလိုပေါ့နော်ပြောကြတာဟိုအခုချိန်ဒီလည်းပြောလို့မယ်ဘယ်နေရာသွားသွားလွတ်လိုက်ရပြီလားကိုသီးရတယ်ဆိုအဲ့ဒါအရင်ဆုံးမေးခံရတယ်အဲ့သူတို့မမေးခင်ကျွန်တော်အမြဲတမ်းပြန်ပြန်မေးတယ်စင်မော်တက်တာနဲ့လွတ်လိုက်ရပြီလားကိုကစမေးလိုက်တော့ဟေးဆိုအဲ့ပြီးတော့အဲ့ဒါတော့ကိုမှတ်တိုင်တစ်ခုလို့ဖြစ်သွားတာပေါ့နော်ဟိုပေးဆိုင်ရင်ပေးဆိုင်ရင်နဲ့မှတ်တိုင်တစ်ခုဖြစ်သွားတာပါဟုတ်ကဲ့ဟောအားနည်းတော့တည်းကဒီလူမြင်ရအလုပ်တွေကိုစလုပ်ခဲ့တာလားဘယ်လိုလဲဟုတ်တယ်ပေါ့နော်ဒါလေးပြောပြပါမယ်15နှစ်လောက်တည်းကအနုပညာအလုပ်လုပ်ရတာပေါ့နော်အဲ့ဒါတော့ကိုလုံတော်ကြီးဖြစ်တဲ့ကိုရဲ့ဖေဖေပေါ့နော်ဖေဖေကဘယ်လိုပဲလုပ်လို့ငါသာတဲ့ကျွမ်းကျင်အောင်တက်မြောက်အရင်လေ့လာပါလေ့လာပြီးမှလုပ်ပါလုပ်ပြီးဟေ့ဆိုရင်လေအလျှော့မပြီးနဲ့ငါလာဘယ်လုပ်ပဲဖြစ်ဖြစ်အကောင်းဆုံးနဲ့အတက်ရဆုံးနိုင်အောင်လုပ်ပါတိုက်ပါလို့ကျွန်တော်ပြောတယ်ကျွန်တော်စစ်သားလို့ပဲစစ်တင်နဲ့မတက်ရအောင်တခုပဲကျွန်တော်အကုန်လုပ်ရတယ်မနေ့က9နာရီကျွန်တော်မြင်းကွင်းနဲ့ရောက်နေပြီမြင်းစီးရတယ်စီးကျင်ခြင်းမစီးကျင်တက်မြင်မို့ပြီးရနဲ့ကျွန်တော်9နာရီပြန်တယ်7နှစ်ဆိုရင်ကျွန်တော်ဆရာဥအောင်မြိုင်တိုင်ကျွန်းပေါ့နော်အရင်ကဆရာအိမ်မှာ training ပေးဖို့အတွက်ရုပ်ရှင်နဲ့ပတ်သက်တဲ့အရာတွေ training ပေးဖို့တော့စောင့်နေပြီဟာတေးပြီပေါ့မင်းမော်ဆင်းလာတာဒီမှာကြွားပြီလူကလမ်းတော့ဘယ်လိုရှောက်အောင်မသိဘူးဖြစ်လာတဲ့အချိန်မှာနောက်မှ fighting ဆရာဆိုတော့အင်မတန်ပြင်းမှန်းပါတယ်ဒါပေမဲ့ဘာဖြစ်ဖြစ်ပေါ့နော်ပေးစကားရောဟိုနောက်ပြီးတော့ကျွန်တော်ပေးဆက်ချင်တာတွေအတွက်ကျွန်တော်တင်းတင်းပဲဗျာအလုပ်ပြင်းမှန်းလို့ကျိုးစားရင်းနဲ့သေးတာသေပစီပေါ့အဲ့ဒီစင်ပေါ်မှာလည်းအဲ့ရိုက်ကွင်းမှာလည်းလဲပြီးသေသွားလေပြီးတာပဲနော်အဲ့လိုစိတ်နဲ့ကျွန်တော်ကြိုးစားခဲ့တယ်အဲ့အတွက်လည်းကျွန်တော်အောင်မြင်မှုလေးတစ်ခုရခဲ့တယ်ပေါ့အဲ့ဒီအောင်မြင်မှုနဲ့ကျွန်တော်ဒီနေ့ဒီချိန်ထိရပ်တည်နေရတာပါအဲ့တော့ဟိုခုနပြောသလိုပေါ့ဟိုဒီနေ့ခေလူငယ်တွေကမသိဘူးဆိုရကြတော့လေဟိုကိုကအသက်အရန်ကြီးသွားတယ်လို့ဖြစ်သွားကိုအသက်က25ရုပ်လား52ပါ52နှစ်ရှိပြီနော်ဟိုဒါအများအားကိုလောင်းနေကြပါဟိုပြောင်းပြန်လှည့်လို့ရရင်ကောင်းမယ်လို့ဗာလဲထီထိုးသလိုပေါ့နော်ဟိုတဲ့နဲ့ဗာနဲ့အာနဲ့လာဗာနဲ့အဲ့လိုလှုပ်လို့ရရင်သိကောင်းမယ်လို့ဆိုတော့စဉ်းစားတော့ပါ52နှစ်ရှိပါပြီဒါပေမဲ့ဟိုသိပါတယ်အခုလူငယ်တွေကလည်းအချာပင်တယောက်မှမရှိပါဘူးအကုန်လုံးကပေါက်ပြီးသားပဲနော်အကုန်လုံးကလည်းဟိုနှုတ်ပညာကိုလည်းနီးရလေကိုလိုတဲ့တောင်မှအရန်နီးသွားပြီနော်သူတို့ကျွမ်းကျင်တာတွေတော့ကိုတွေမကျွမ်းကျင်တာတွေအများကြီးဖြစ်နေတယ်ဆိုတော့ကိုတွေတော့လိုက်လေ့လာနေရတာကျုံလည်းတင်ပေးကြပါဟုတ်ကဲ့ဟဲ့အဲ့တော့ဒီဘက်ကလူငယ်တွေအထူးပေါ့နော်ရင်းနေလို့ဆွဲနေအောင်သမိုင်းတစ်ခုကိုဒါရေးခဲ့နိုင်တယ်လို့ပဲခံစားမိတယ်ပေါ့နော်ဒီဒီလူလိုက်ရတဲ့ပတ်သက်ပြီးတော့တက္ကသိုလ်ကိုရှင်ပြရတဲ့လူတွေလည်းနာမည်တစ်လုံးမင်းသားတယောက်ဖြစ်အောင်လက်ခံလာအောင်ချစ်လာအောင်အဲ့ဘက်ဖြစ်ကျွန်တော်တို့လိုပြင်ပြန်တဲ့ဖြန့်ကျက်မှုတွေမရှိခင်ကလေးရပေါ့နော်နှလုံးသားတွေကြောင့်ဘယ်လိုများလုပ်ခဲ့တယ်ပေါ့ဒီဒီလက်အခုတည်းနဲ့အဲ့ဒါတော့ဆရာသမားတွေပေါ့နော်ကိုယ်ဆရာသမားတွေအရန်ကိုတော်တဲ့အဖေလိုပဲချစ်ရတဲ့ဆရာသမားတွေအခုတော့တက်ရှိချင်ချာမရှိတော့ပါဘူးအဲဆရာတွေရဲ့တွင်တင်ဆုံးမမှုပေါ့နော်နောက်သူတို့ညွန်ပြတဲ့ဟာပြီးတော့ကိုယ်လည်းလောဘကြီးရယ်လေလောဘကြီးရောဟိုဆရာတဲ့ဒါဟိုတပည့်ကတလာကြီးရမဟုတ်ဘူးနော်ဟိုမစော်ကားရပါဘူးအမြဲတမ်းလည်းဆရာသမားတွေကိုခုချိန်ထိပေါ့နော်ဟိုကွယ်လွန်သွားကြပါပြီခုချိန်ထိနေစဉ်နေတိုင်းရှိကိုဥချနေရပါဟိုဆရာတွေရဲ့ဆုံးမမှုပေါ့သူတို့ကအကောင်းဆုံးဖြစ်စေချင်တယ်ဥထုကျော်ဆိုတအားလောဘကြီးရပါတော့အရန်နဲ့ပင်ပန်းနေဟိုစက်သီးရဆောက်ကွာတို့ဒီဘက်ခေတ်လို့ဟိုစက်သီးမျိုးမဟုတ်ဘူးတည်မလားပစိုးကွင်းတိုင်းပြီးအဲ့ပစိုးကိုနောက်ကနေဆွဲတာ
So, the two nine swear, Twaji, you are cheesy, which I level a lady, or Kansaria, Miago, no, Benyari Bilunago, Mamti, Damien Hilo, Lemini, you, Nisu Kama, Sulu. And you look here about Miaiba, or so, a cookie, or Pizzo Nahaja, or Pobio, Mida, or Pobio, or Loa Gayado, Pobio, Simeon, or Ibono, a computer nere, Chromanere, a blue, the Ebian, and Kogi, Sadina Swayali. I had the same channel the other. I said this way I can't do it. To me, I don't care. I will let me out of care. Oh, ကိုပြပြပြန်ပြေတော့မခံစားမိရတော့ကွာဒီတစ်ခုကိုဒီတိုင်းမမှန်နဲ့ဒါနှလုံးသားလေးရောက်အမိုင်းရေးခဲ့နိုင်တဲ့ဟာကိုဒါဘယ်လိုကြောင့်ဒီဘက်လူငယ်တွေလဲဒါတစ်ခုလုံးမယ်ဆိုလို့ရှိရင်ဒီတိုင်းမမှန်နေနဲ့ပုံမှန်ကြိုးစားဖို့ပေါ့နော်ဒါလေးလေဟိုကိုကအောင်မြင်ချင်တာဟုတ်အဲ့လိုမျိုးကိုကထူးချွန်ချင်တာဟုတ်စစ်သားစစ်တမ်းပါပဲရှင်းနေ တရားယုံတော့အမှာပဲเนาะဆရာဝန်ဆေးဖို့တော့အမှာပဲကိုလိုကိုလိုကြတာပေါ့ဆိုတော့ဘယ်လုပ်ပဲလုပ်လို့ကိုဖီကိုဟိုဟာမှာအကောင်းဆုံးဖြစ်အောင်ပေါ့เนาะအထူးကျွန်ဆုံးဖြစ်အောင်ဒီဇိုင်းမှတ်မှတ်ကြိုးစားမယ်နောက်အောင်မြင်ခြင်းနဲ့စိတ်ပေါ့เนาะလောဘလို့လည်းပြောလို့ရတာပေါ့အဲ့လောဘထားမယ်ဆိုရင် ตุ๊ยาเนี่ยไม่ตุ๊ยเว้ยเนี่ยชုံมีเตล่ะมั้ยป่ะกูเมียนป่ะเนาะอารมณ์ตะดันเนี่ยตะหนีเลยส่วนเนาะอกุโลเย่บ่ดิไปขึ้นมาดิปูจูจีซะปูจูจีบ่เนาะเออแล้วดิเบลัยไตตรงเนี่ยสักการะเนี่ยมันไม่ละมาเย็นละยาเลยนะกูจะแก่อ่ะกูคนนิดบ่23 ตะลงคว่ยใส่เลยอ่ะนะภิยจักกวนมานักขาบ่ตะดิเล็ดตะลุไม่ปิ๊ดๆเลยอ่ะปิ๊ดๆเลยด้วยตะสแกนอะแทคบีบีโหลเสียมาตั่วๆๆตะอะแทคส่วนนี้กูเนี่ยเกมมีอ่ะอ่าสรเสียก็รู้ลงมาเลยตัวคว่ยใส่ตาคือด้วยคว่ยใส่เลยอ่ะเออ2023อ่ะนี่ซะเปาะอกูเฉยๆเปาะกากากี้ๆเปาะเนาะคุณน่ะลุไหลเลยไตป่วยหมดไหนใส่เนี่ยไปไตป่วยหมดไหนเนี่ยหลูกูไหลไตป่วยหมดไหนหมดだแม้ ဝင်ဦးမှာပါဟုတ်ကဲ့လက်ရှိရောဒီကျမရင်းတို့ပြောပြီးတော့ကိုယ်ကိုယ်ရဲ့လေလေကြီးတို့ပြောပြီးတော့ဒီလိုလေးကျမအောင်နေနေပြီးတော့ဒီလိုလုံးတူရတယ်ဒါလူတိုင်းလူတိုင်းမှာဒါဖြစ်တဲ့အရာဖြစ်တော့ဘယ်လိုလေးဒါဟိုတောက်ချောက်တဲ့နေဆိုတော့လေပြောခဲ့ပြီးပါလားနှလုံးရောဂါညာသွားပြီးဖြစ်တယ်လို့များတယ်လေကဘာပေါ်မှာဆိုရင်ကိုနားလေတော့တည်တယ်လို့ပေါ့နော်စစ်တမ်းတစ်ခုမှကိုဖတ်ဘူးလေ
ာယောဂပါတယ်ပြီးတော့စေဝါတွေပါတယ်ပြီးတော့သက်ဆိုင်တဲ့လူပုဂ္ဂိုလ်တွေပါတယ်မှားရမှုတွေပေါ့နော်အဲ့ဒီပါတယ်ပေါ့ကိုဖတ်ဖူးတာပြောတာနော်ဒါလည်းနိုင်ငံခြားစာအုပ်တုံးမှာသူ translate လုပ်ထားတာကိုဖတ်ဖူးတာပါဆိုတော့နှလုံးယောဂအများသောအဖြစ်ဖြစ်ပြီးဟေးဆိုရင်တိတ်လည်းမသိကြဘူးသိပြီးဟေးဆိုတော့လေအင်းအဲ့ဒိန်တိုင်းဆိုတစ်ချက်တည်းနဲ့ခင်းသွားတယ်တဲ့ပေါ့နော်အဲ့တော့လူတွေကတော့ကြောက်ကြတာပေါ့နှလုံးဆိုတော့ဘုကောနှလုံးခွဲလိုက်တယ်ဒီခြေထောက်ကအကျိုးကိုထုတ်ပြီးတော့ငါးပိုင်းပိုင်းပြီးတော့ဒီမှာပိုက်တည်နေငါးခုပေါ့နော်အဲဆရာမကြီးကပြန်တက်ပေးကြတယ်ပေါ့ကြီးပိတ်နေမြောင်းနေကိုအစ်စ်ပြန်တက်လိုက်တာပေါ့ကွာဆိုတော့အဲ့မှာဆရာမကြီးကဆေးတွေလည်းပေးရပေါ့နော်အဲ့ဆေးတွေကိုဂယုတစိုက်တောက်သလားဆိုတော့အခုဒီနေ့ဒီတစ်လုံးမှမတောက်ပါဘူးအခုစိတ်နဲ့ပဲကိုကူနေစေးတွေကိုနေစင်တဲ့အမြောက်ကိုတောက်တယ်စေးဝင်စင်ပြီးပြီးချင်းတပတ်ဆက်ရဲ့လောက်ထိတောက်ကြည့်ရဒီတိုင်းပဲမတောက်ဘဲနဲ့နှစ်ရက်နေကြည့်ရဒီတိုင်းပဲဆိုတော့အဲစေးတို့ကြီးကိုစော်ကားရမှုနော်အမှန်ရှင်းနဲ့ထည့်ပလိုက်တယ်အဲ့ထဲမှာတောက်တာဒီနေ့ထိပဲတစ်လုံးမှမတောက်တော့ကိုစိတ်နဲ့ကိုသက်ရှင်အောင်ကိုယ်ကိုသိဆုံးမှာခုနကခဏခဏခဏလို့ကိုတားတာလေအသက်ရှင်မွားရတာလို့ပါတော့ဖြစ်တတ်တာပေါ့နော်
ูเรียขันท้าจะเชี่ยวกูนั่งลงนี่เลยเทมันเป็นเราดมน้ำจีนเลยมั่งดีอ่ะนับว่ากูพิโอเกะบริษัทกูชิบาร์เลยวิดีโอการ์ดท้าวเนี่ยเจ้าเชียงการ์ดไทรดาไอ้ด้านนี้เนี่ยตะขาบไปยังแกบัวเลยแกมีอะไรกับวิดีโอการ์ดท้าวมามูเรียขันท้าวมันกับตะขาบมันไม่เยอะดูมันต้องมูบ่าวไม่เส้นนี่มันมูราบ่าวกูเนี่ยลูกตัวลูกผู้เลยลูกพ่อไก่เป็ดกุ้งตีบาร์เลยส่วนไอ้นั่นลุงน่ะน่าเรียกไม่ให้ก่อนเนาะไอ้เรื่องกูมุ้ยท่าเราที่น่าชื่อมาที่เนี่ยเยอะทั่วท้องส่วนมุ้ยท่าเราด้วยกูรู้การที่เขามาทุบอะไรต่อเนี่ยเนี่ยจะด่าว่าบ่นั่นลุงยองก็ดูแรงเจ้าจ้าไปเลยทำไมไม่เจ้ากว่าเนี่ยดูแรงตีมุดตีหรอตีมาไปกูเลยตีมาไปเนาะแค่นั้นรู้เดียวคงจะดูว่าไปไอ้รอน่าเล่ท่าเลยตีท่าเลยทำไมเฉยบ่เนาะเฉยเนี่ยขาเนี่ยเลวยามเนี่ยเลวเนี่ยทำไมเอาตัวเราไม่จ้าหรอกคุณอาจารย์ดาวมันนี่เปลี่ยนจุดซะบ่แม่เอิญแต่นะซะอารมณ์เนี่ยสิเปลี่ยนลงไปบ่แม่ลูกคุณน่ะပြောเกราบาครับเออน้องๆก็ล่ะอูตาอยู่ตรงนี้จําอยู่เนาะโอเคกูคันท้าเนี่ยฮะบ่รู้ว่ามันอยู่ยังไงอ่ะกูผิดตรงก็แล้วเล็ดนี่ๆๆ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 ๆ
မဟုတ်သေးပါဘူးငါဘာကောင်းမှလည်းမတက်ပဲဘယ်လိုဖြစ်တာလဲပေါ့နောက်ဒီဒီနားလေးပေါ့ဒီလက်ပြင်းနေပေါ့ဖြင်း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 နဲ့သွားနေတော့အဲ့ပြစ်တယ်နောက်ရှင်ပတ်တဲ့တစ်ချက်ချက်စူးနဲ့စူးနဲ့ဖြစ်တယ်အဲ့ဒါပဲအဲ့ရိုက်ကွင်းမှာတစ်ခါပရမသုံးတစ်ခါလဲတာကညုံမင်းလွင်နဲ့ရိုက်တဲ့နဂါကလုံးကိုမှရခအခုစတေရှင်ကနေခဏခဏပြပါတယ်ကျော်ကျော်တို့ရောဘာလို့အများကြီးပဲလေခင်လိုင်းတို့ရောအဲ့ခါရိုက်နေတဲ့အဲ့ကလားနဲ့ကိုနဲ့ဓာခုတ်တဲ့ခံအဲ့မှာဒီဇယ်တွေနဲ့ဘေးကနေဝိုင်းပြီးမီးရှို့လာတာအဲ့ဒီဇယ်နန်းကိုရှူလိုက်တဲ့အချိန်မှာအဲ့စီးဝိုင်းနဲ့မှဘိုင်းဆိုပြစ်လေတာဖိုက်တင်ရိုက်ရင်းနဲ့ပေါ့နော်ရိုက်ပြီးကတ်ဆိုတဲ့အချိန်မှာဒရိုက်တာကတ်ဆိုတဲ့အချိန်မှာကိုလည်းဘယ်လိုကတ်သွားလဲမသိဘူးဘုံဆိုပြစ်လေတော့ဒီလိုလိုက်ဆိုထုတ်ပြီးတော့အပြင်ကိုထုတ်သွားလိုက်တယ်နောက်ပြီးတော့နှလုံးကိုဖိထားလိုက်တဲ့အတွက်အဲ့တုန်းကတော့မကြွသွားဘူးပေါ့ဒုတိယတစ်ခါကျတော့ဒရိုက်တာနေကြရိုင်းနေကြရိုင်းဆိုတော့ကိုတပည့်လိုညီလိုပါပဲအဲ့သူနဲ့ရိုက်တဲ့ကတန်လင်းမှာရိုက်တာအဲ့တန်လင်းဆဲဆဲအဲ့ဆဲပေါင်းပေါ်မှာပေါ့နော်ချက်ကားကိုကိုကကားပြတ်တဲ့အချိန်မှာခုနဓမြလိုလိုပါလိုလိုလေကိုလူလေကိုပြန်တက်တာအဲ့လေစီပွားရေးတော့ကနေပတ်သက်တဲ့ကားပဲအဲ့ငါးယောက်တယောက်ဓာရင်နဲ့ဝိုင်းကုန်ကြတာဟုတ်တော့ကိုလည်းအသက်ကအစိတ်ဆိုတော့လေအရန်စူးစားကျင်တာပေါ့နော်စူးစားကျင်တော့ငါးယောက်လုံးလုံးဝကတ်မခွဲပဲနဲ့ချပြီးဒရိုက်တာကတ်ဆိုချိန်မှာအဲ့မှာလည်းကတ်သွားတော့ပဲဘုံဆိုတော့ခါးကိုလည်းကတ်ပေါ့ပြက်လေပြက်လေတော့အတန့်စီနှကမ်းမွေးရလူချမ်းကြီးရတပည့်ပေါ့နော်ညီပါပဲသူကသိတယ်ကိုဖြစ်ပြီးရေးသူပြေးလာပြီးတော့ပုံဆိုချိန်မှာကိုဖိတာပြေးလိုက်တယ်တန်ဖိဖိဖိဆိုဖိလိုက်တဲ့အတွက်အဲအသက်ဆက်ရှင်မှုရတယ်ပေါ့သူဖြည်းဖြည်းလေးသူပြန်လွတ်လိုက်ရင်အသက်ရှူလို့ရတယ်နောက်မှဆိုရှူလို့ကိုမရတော့အောင့်တော့စူးတယ်ဒါစူးတယ်အဲအဲ့ဒီမှာလည်းအသက်တွေပျောက်ပျောက်သွားတယ်တူပါလေဟိုတေလောက်အောင်လို့မစူးသေးဘူးဘယ်တော့စူးမလဲတော့မသိဘူးအဲ့ဒါပဲဟိုကိုကအဲ့ဟိုပေါ့ဘာခေါ်မလဲကြီးပိတ်တာပေါ့နော်နှလုံးသွေးကြောမှာတတိပတ်ဆက်မယ်အလုပ်လုပ်တော့တယ်ဆရာဝန်ကအဲ့ဒါလည်းကိုဟိုပေါ့ဒီကဆရာဝန်ကစမ်းတက်ပြီးတော့ပြောတာဥတရာ30ရာခိုင်နှုန်းပဲအလုပ်လုပ်တော့တယ်နော်အဲ့ဒါရိုက်ရင်တော့တက်တာနော်ဥတရာဆရာဝန်ကငငငတော်ပါလေဟိုအာရှပါလေအာဟင်အာရှတော်ဝင်နေတူတယ်အဲ့ရဆရာဝန်မှာနာမည်တော့ဘာမှမမှတ်မိတော့အဲ့ဒီကနေလမ်းညွှန်တော့မှဟိုဘန်ကောက်မှာသွားပြီးတော့ operation လုပ်ရတာပါအဲ့တော့20ကျော်ဝင်ရင်တော့လေနှလုံးရောဂါရဲ့လက္ခဏာအဲ့ဒီကလာ20ကျော်မှမရှိဘူး20ကျော်မှပလန်ပလန်ထားတော့အဲခုနကပြောတဲ့40 42လောက်မှာနည်းနည်းစလာပြီပေါ့နော်အဲ44 45လောက်မှာလုံးဝမရတော့အဲ့မှာလည်းနည်းနည်းလေးမွန့်ချက်မှုတွေတော်တော်လေးများတယ်လေညာတော့အဲ့မှာပို့ဆိုးသွားတာပါဒီမှာကိမာတာအုတ်ပြန်နေလို့မျိုးမပေါ်လာနိုင်တာပေါ့နော်ပြည်သက်နေရာတွေကသိကျင်ကြရတာ။ဘာကြောင့်ဘာရင်းများတာလိုအပ်မဲ့လိုအပ်လို့ထင်တယ်ပေါ့နော်။မပေါ်လာဘူးလားဘယ်လိုမျိုးလဲ။မပေါ်လာနိုင်တာမဟုတ်ပါဘူး။ပေါ်အောင်ပေါ်မယ်ဆိုအများကြီးပါ။ဒါပေမဲ့အရင်ပင်မနဲ့ဥပ္ပယတဲ့ဆိုရရတဲ့အမှုပညာမျိုးအကျမ်းပညာပုံနေကြလက်နဲ့ကြမကန်းလို့မသေးလို့အချိန်ချင်းအချိန်ပေါင်းများစွာပေါ့နော်
送到阿拉里，弄阿拉西，他们下来问呢，我给吃的点，别那不留，要么不喝，那不问我人呢，反正还没呢，屋里阿里都不老远了，得了了，哈，屋里阿里，咱们大家出去了些，要么不喝，大家都别人呢都下路养的比的，这边起码得了，阿拉别蛮看比了，阿拉无为物，没下进了，没下进了吧，下面所以。I'm not sure if you're a good person.啊，咁样呢？都比啊，正路变慢了一点，比啊，地铁也塞了嘛，一天冇个站嘛，累了，都是表嘞，得看不咯？得看，万幸我正路压一点去嘛，就要挤咯。后天啊，地铁路表路罢了，比啊，咁样挤啊，正路到到过三四年的话，比手表表价嘞，咱们正路表呢啊哩，表表以前的年呐，是吧？那边啊，老家那边啊，冇送了奶奶哦，我啊，叫妹妹叫，等奶奶咪啊，奶奶经济也冇过，老话送了得了，冇表咯，表嘞冇表业务。三年前的地铁站没。OK， 那我一直往那边走嘞，你那个来家嘞，没去过，你不要去那边嘞，地啊，人家不留洋人嘞，就那里生活下来吧。嗯，我记得，我不跟我姐呢，就不跟我姐，没去过嘞。我那话水，不能水的吃大乌，我们那批的吃嘛，到那头了的，水的吃大乌，到那头，吃嘛，过一种啊。แต่ติงกวยแต่ติงเสร็จแล้วอย่าไอ้แต่ติงเสร็จแล้วตลอดกองตรงอะไรมาตู้กูอะกองลงกูอัดดาวะไม่มาบุญเนาะเฮ้แต่มีอุ้มมาที่ไหนลูบิโอลูบิโอไอ้เนาะกาดียาใหญ่กาดียาละกูอับปายพี่มาแต่ทำสุดจะทำมือกูทำตรงเลยก็ทำมาตรงแบบบางส่วนกายมาเลยกูพามุ่งมาเลยเว้นซ้ายมึงเลยเว้นซ้ายจะเนี่ยใส่เดมิชิว Kaya itu berlainan lah, so usia lama ini nama mian dalam makanan, ji tu ji, terus luar dalam kuap si di bawah kongnong bo, so lain luar kerja lo, mui tu lah, mesti tunggu tu, mui je mahu mian hi kuat awi, aku kira sui ni pun terus jemai so, aku nak beli buat tahun ni tahun, tapi ini tahun so, tapi saya dah, seni jadah, aku kira tu pelak jemai no, alumni pun terus jemai apa, elah lihat tu kuat si apa no, tapi ji dia hi bo, elah mesti orang ni aku mui tu mian. แต่เขาไอ้ตรงนั้นเสียดาวยาคุณส่งมาแบบนี้จะไปไม่ใช่แบบนี้แล้วเราไม่เปลี่ยนได้บ่เชื่อเข้ามาบ่เนาะไม่แบบนี้ไม่อยู่แล้วขนาดตัวเลยแต่สายจะลงตัวได้ใครนอนเลยเปลี่ยนแล้วแต่ตัวมีลูกสาวตู้เบ้ไอ้ดาวมาจะนอนไปกูไปเดียวไม่รู้ไปตัวตู้เย็นนุบิญญาจีตู้มีอะไรจะนอนเย็นนุบิญญาจีอะไรสรุป เอาว่าเราจำเปียร์อะไรวะมาเดี๋ยวมาจะเข้าเสียดาวยาเลยเปอร์เซ็นต์มีอะไรก็ตัวละอินิวเวอร์เมสุกตัวละจะนั่นเลยมาไม่ยากไอ้ดวงว่าจะยากมากไม่ใช่เฉยจังมาคู่คู่บินน่ากันแล้วสรุปขนาดตัวเลยนั่นนายเราจะรับเปลี่ยนอะไรการเนี่ยสิเวลาเลยแต่ใครเวลาฮะที่การเนี่ยสิจะพาลูกได้เลยจะนั่นก็ให้กันเลยที่การเนี่ยสิมันรู้บ่าวบ่ไปดูโคราชเลยมาบูมันเดี๋ยวมาไม่เวลาเฮ้ ก้าวเหรอคุณน่ะเปลี่ยนมาแล้ววิชาเวบุตรสอมาหูดอกเลยมีอะไรตัวนี้เนี่ยก้าวเหยียงนี่ป่วยใจเนี่ยตัวตบหัวจ้าลูกเลยป่วยอะไรแก่เลยสั่งนอนไม่สุขไปสิแก่เลยจะดีเย่การิบเนี่ยตัวการิบตัวละการิบจะดีนั่นสิจะเป็นอย่างไรล่ะสอตู้ภาษาเนี่ยการนั่นสิจะเป็นอย่างไรวันไหนเนี่ยกูภาษาเนี่ยพาวันไหนเนี่ยตัวจีนเปล่าบ่เนาะอารมณ์อยู่เลยบ่ไม่หายบ่งวยจีจ้าหรอกกว่าไปเลย แต่แล้วมาที่อันนี้เนี่ยเปลี่ยนเยอะแล้วบ่เนาะเจ้าหนี้ยมเจ้าหนี้นี่เราจะมาอีกไหมอันนี้อยู่เลยแต่มีตาลูกน่ามาที่อันนี้จะทำไหมกูเองมึงจะกูบอกไม่ได้โลเคชั่นเราละกูว่าเอาจะมาอีกอ่ะเดี๋ยวมาทำมีเวลาไปดูดีแค่นั้นเนี่ยเดี๋ยวได้ใช่ไหมแต่คราวนี้เราอีกไซต์หนึ่งเพื่อเด็กก็ใจเนาะนั่นนี่นั่นเราว่าเราบ่เนาะตัวออริจินัลรู้เราไม่ถูกกันเนี่ยแต่ที่ป่าวว่าจะอยู่ที่กูลงสวยทุกที่เรามาถึงหาไปไม่ได้เราไ
ကောင်းပါမလဲဘယ်ဟုတ်ပါမလဲဒါမဲ့လို့
ထောင်းလို့မိပဲနှစ်ဆက်ငါးနှစ်သားလောက်ပဲကိုကိုထင်သေးတယ်ဘာဆိုတော့50နှစ်လို့ပြောလို့မဖြစ်ဘူးတော်ရသေမင်းကြပါမှာဆိုလို့ခုနှစ်လာရင်လည်းကိုကပဲလက်သေးပဲအကူအမလေးဆိုတော့ပြန်မဲထိုးရမလားဘာလုပ်ရမလဲဆိုတာစဉ်းစားနေရတယ်ကိုကိုလည်းသတိထားပြီးနေရတော့ပေါ့တည်ခြင်းတရားတော့ဘယ်မှမလုံဆန်းနိုင်ဘူးလေလာမှာပဲဟုတ်မလားဒါမှခဏနေဟိုရာခဏနေလှုပ်ရလှုပ်လေးကြံလေးလေ โอ้อสาธุล่ะบ่ลั้นจ้องติโลตั้วเนี่ยเอาบ่ฮู้ดอกเตียนนี่หูกล้วยโกบกันเนาะตั้วไปตั้วล่ะคนเสียกันนูอ่ะลงอ่ะไปตั้วไปซะแล้วตั้วดีอย่างนี่ตุ้ยเสร็จชอกกว่ามันขึ้นไหนเนาะเอาไปแล้วไอ้ห่าโหฉะชิงโหกบยากอตัวโหลเหมียงชิงตัวโหลชิงไล่เลยตั้นปี้ต่อมาตั้วอ๋อสุจีตาไล่ซิ้นมาเลยโหตุ้ยตาไล่ซิ้นมาบ่เนาะกูน้าเลยล่ะเอาหลุน้าเลยล่ะบ่ตุ้ยตาไล่เลยไม่พ่นเหยอูไม่พ่นน่ะก็จ้ะ
ော်အဲ့လိုမျိုးလေးလှုပ်ထားရတာဆိုတော့တော်တော်လေးတော်ပါတယ်ဆရာမကြီးလေးဟိုယူရဆရာမကြီးနော်ဘာမှပြရဆရာမကြီးလေးတော်ပါတယ်အဲအမျိုးသမီးကကိုကျမကြီးတိတ်မပေါအောင်အဲ့တော့ခုလောဆရာတော့ဘာမှပြမှာပဲပြနေရတာပေါ့ကျတော့ကြာသွားပြီ6လ9လလောက်ရှိသွားပြီစုံညပဲဒါမဲ့သူ့လည်းဟိုအားပေးနေရတာပေါ့နော်အဲ့ဒီဟာတွေအချွင်းချက်တွေလည်းပါပါလေခုနပြောသလိုအမျိုးသမီးကတစ်ဖက်ဒီဘက်ကစီးပွားရေးကတစ်ဖက်လုပ်ငန်းပိုင်းကတစ်ဖက်ဒီကြားထဲမှာဘယ်နာမှမသိတဲ့ဒီ COVID-19 ကတစ်ဖက်ဘာလို့လို့လို့မသိဘဲနဲ့ပြာခတ်နေလို့ပါအားလုံးကျွန်တော်တောင်းပန်ပါတယ်လို့ခုနအဲ့ဒါပြောတာပါ